တော့ဒီခါလေးမြို့တို့တိုင်ပင်ပြီးတော့ဆွေးနွေးထားတယ်စဉ်းစားထားတဲ့ခေါင်းစဉ်လေးရှိရဲ့မြို့တို့အားလုံးကအလုံးလုံးတဲ့အမျိုးသမီးတွေပေါ့နော်ဒီခေတ်ကာလမှာဆိုလို့ရှိရင်လည်းအဲကြာယာကဏ္ဍမှာအကောင်ဆုံးစူးစမ်းနေကြတဲ့ working ladies တွေဖြစ်ပါတယ်ဆိုတော့ဒီလိုမျိုးအလုံးလုံးတဲ့အမျိုးသမီးတွေမှာဆိုလို့ရှိရင်လည်းအလုံးတောင်ဝန်အလုံးပိရဲ့ဆိုတာတစ်ခါတလေမှာရှိတယ်ရှိတာပေါ့ဆိုတော့ဒီ workload တွေရှိလာတဲ့အများစိတ်ပိုင်းဆိုင်ရာမှာဒီ mental load ဆိုတာလည်းရှိလာတယ်ပေါ့နော်စိတ်ဖိစီးရဲ့အပိုင်းတွေလည်းရှိလာတယ်အများတဲ့ရှိနေရတော့မဟုတ်ဘူးဒါရှိတာများတဲ့သူတွေပေါ့ဆိုတော့ဒီကြားကနေပတ်သက်ပြီးတော့ဒါဘယ်လိုမျိုးနန္ဒမျိုးတို့ counseling လုပ်ပေးသွားမလဲဟုတ်ကဲ့အဲ့ဒါလေးပါဒီအခုပေါ့ဒီအခုခေတ်လွန်ခဲ့တဲ့ပေါ့နော်10နှစ်15နှစ်လောက်ခရီးစားပြီးတော့ဟိုဒီဟိုတကဘာလုံးအတိုင်းတာနေနဲ့ဒီ main ကလေးတွေအပြင်ထွက်လှုပ်လှုပ်တာများလာတယ်ဟုတ်ကဲ့အဲ့တော့အဲ့များလာတဲ့အချိန်ရဲ့နောက်ွယ်မှာဟိုဒီယောက်ျားလေးနဲ့ရမောင်တန်းပြီးတော့လှုပ်လာတဲ့အချိန်မှာဟိုဒီလုပ်ငန်းခွင်ပြဿနာကြီးအဲ့ရဲ့ပုံမှာပါရဲ့ CPC မူတန်နေရာတို့ main ကလေးတွေမှာလည်းခံစားလာရတာရှိလာတယ်အဲ့အဲ့ရဲ့ပုံမှာမူတည်ပြီးတော့ဟိုကိုယ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတွေလည်းအဲ့ဒီဟိုပေါ့ဟိုအာတိကြိုင်တာမျိုးတွေဒါအဲ့လိုအားနေလာတာမျိုးတွေလည်းရှိနိုင်တယ်ဒါကတော့လုပ်ငန်းလုပ်တဲ့သူတွေအကုန်လုံးကကြုံရတဲ့ကိစ္စတွေပေါ့နော်အဲ့ရောအဲ့ရဲ့ဟာတွေကိုကိုယ်ဘယ်လိုမျိုးဒီ main client နေနေပဲဖြစ်ဖြစ်အာဒါဘယ်လိုမျိုးကြော်လွှားကြမလဲဆိုတဲ့အရာကိုအာနားတော့အငြင်းတန်းဒါကိုကိုယ်တိုင်းနဲ့အလုပ်အရင်ပြင်ပန်းတတ်တော့အဲ့ဒါကိုလည်းလေ့လာထားတာမျိုးတွေပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးဒီနေ့ပြောပြချင်တာရောရှိတယ်အဲ့တော့သိချင်တာပေါ့သိချင်တာများတယ်နော်အဲ့ဒါမဲ့ပြင်ပန်းတတ်ကြရပါလားပြင်ပန်းတတ်ပါလကားနေပြင်မလားအလောကမလောက်ရသေးဘူးအနနေဝါပြီအနနေဝါဒါ main ကလေးတော်တော်များများကပေါ့နော်ဒီအခုကဒီခန္ဓာကိုယ်ပိုင်းဆိုင်ရာထက်စားလို့ရှိရင်ဒါဒီစိတ်ပိုင်းဆိုင်ရာပို့ပြီးတော့အဲ့လိုပင်ပန်းတာမျိုးတွေကိုတွေ့ရတယ်တွေ့ရအဲ့တော့အဲ့အမျိုးဘလိုမျိုးတွေမှာအဲ့အဲ့မကြုံဖြတ်ခင်ဘလိုမျိုးကြုံတာလဲကြုံတာသိစမ်းတော့ဘလိုမျိုးကြုံတာကြုံတာပေါ့ခဏအရှိမအောင်ပြောခဲ့သေးတယ်မပြောရှင်းရရဲ့ဝန်ဆိုပြီးတော့ဒါမျိုးကြုံတွေ့ရင်ရှာမှာပေါ့နော်ဆိုတော့ဥပမာအမဆိုရင်တော့အမအဲ့လိုစိတ်ခံစားချက်လူတွေပေါ်မှာတအားအော် attachment နဲ့မှလည်းကိုယ့်ရဲ့ချစ်သူကြီးစားထက်စားတာအပေါင်းအသင်းကိုတော်တော်မင်းနေတယ်မှပါတယ်အပေါင်းအသင်းမိတ်ဆွေပေါ်မှာ तू ကဘာပြောလိုက်လဲ तू ကငါ့ကိုဘယ်လိုဆက်ဆံလိုက်တယ်ဆိုတာစပြီးတော့အဲ့နောက်ွယ်မှာ तू ကငါ့ကိုအမြင်ကြည်လားမကြည်လားဒီလောက်ထိအများကြီးအတွေးအကျပြန်တယ်ကိုယ့်ကိုယ်ထက် तू များကိုပိုချစ်တတ်တဲ့အမျိုးအစားတွေမှပါတယ်ပါတဲ့ခါကျတော့ခါလေးအမလူကပြင်မှန်းတာထက်စိတ်ပြင်မှန်းနေတဲ့အမကြုံရတာများတယ်များတော့လေတခုနောက်ပိုင်းတော့ကိုယ့်ကိုပြန်ပြီးတော့ဆင်ခြင်ပါအရင်ဆိုရင်တခုခု तू များကိုယ့်စကားတခုပြောလိုက်လို့ရှင်ဒီနောက်ွယ်မှာဟုတ်တာရောမဟုတ်တာရော तू ပြောတာပေါ့ပါလေကိုယ်ကအများကြီးတွေးပြီးတော့အဲ့ပေါ်မှာလေအလုံးလုံးရတာထက်ကိုလူရဲ့စိတ်ခံစားမှုပေါ်မှာအများကြီးအလေးနက်ထားတယ်ဆိုတော့အဲ့ပြင်မှန်မှုကပူဆိုးတယ်ဆိုတော့ခုနောက်ပိုင်းတော့ဒီလိုမျိုးကိုတွေးတတ်တယ်ဆိုတော့ကိုကိုတော့ပြန်သုံးသပ်တက်လာပြီဒီပေါ်မှာကိုဘယ်လို short ချရမလဲဆိုတော့အခုနန္ဒာနဲ့တွေ့ပြီးတော့မှသိအောင်ဟုတ်တယ်အဲဟုတ်တယ်လူဘယ်လောက်ပြင်မှန်းပြင်မှန်းလေးရတယ်ဒီနိုင်လေးခဏနိုင်လေးတဲ့စိတ်ပြင်မှန်းတဲ့အခါကျရင်လူကမရအောင်ဒီလားအဲ့ခါကျရင်လုံး energy ပဲကြောက်ဟုတ်တယ်သွေးအားတွေပဲကြောက်ပြီးတော့သွေးပေါက်တွေပဲကြောက်လို့ခံစားရတယ်နော်ဟုတ်တယ်ပါပါလေးအဲ့လိုအလုပ်တွေဆက်မလုပ်နိုင်တာမျိုးတွေဖြစ်တာပေါ့နော်အဲ့ရဲ့ဟာမျိုးဖြစ်တယ်ဟုတ်လားဘာဖြစ်လို့ဖြစ်တယ်ဖြစ်တယ်မှုဆိုလို့ရှိရင်ဒီလောက်တောင်မှကိုယ့်ကိုအရန်ဟိုပျော်တတ်တယ်လို့ခံစားတတ်တယ်သူပေါ့နော်ပျော်တတ်တယ်ပို့ပို့ပပနေတတ်တယ်ဆိုတဲ့သူတောင်မှတခါတလေမထင်မပဲရလာတဲ့အဲ့လိုအလုပ်ကဖြစ်စည်းမှုတွေပေါ့နော်ဆိုရင်ဟိုတော်တော်လေးမှတ်မှတ်ရရှိလိုက်တဲ့တစ်ခေါက်ဆိုရှိအဲ့တော့မှဆိုရင်လေအဲ့နေရာကိုသွားလဲမသွားချင်ဘူးဟိုဒါလည်းမလုပ်ချင်တော့ဘူးပြောမယ်ဆိုလို့ရှိရင်ဘာမှမလုပ်ချင်တော့ဘူးထပ်ပြေးရထပ်ပြေးချင်တာပေါ့လို့အရှုံးပေးလိုက်တယ်အရှုံးပေးလိုက်တယ်လို့ဒါပေမဲ့ကိုယ်စိတ်နဲ့ကိုယ်ကိုဆုံးဖြတ်လို့မရတဲ့အရာဖြစ်တာဖြစ်တဲ့အတွက်ကြိုးစားပြီးတော့ကိုကကြော်လွားခဲ့တယ်ပေါ့နော်အဲဒါပေမဲ့အဲ့ဒါကြီးကိုပြန်တွေးလိုက်တာအမှတ်တရကောင်းကြီးနဲ့ဖြစ်မနေတယ်လို့ထက်လည်းလုံးဝမလုပ်ချင်တော့ဆိုရဲစိတ်ရှိရဲ့ပေါ့နော်အဲ့လိုမျိုးဟုတ်တယ်ဟိုအဲ့ဟာကိုပေါ့နော်ဒါဟိုဒါ English အဲ့လိုမျိုး words အနေနဲ့ဆိုတာ burn out ဖြစ်တယ်လို့ပေါ့ burn out ဖြစ် burn out ဖြစ်တယ်ဆိုတာဒါလူတိုင်းနှီးပါမှလည်းကြုံတွေ့ရတယ်အဲ့လို main clay တွေမှာပို့ပြီးအဲ့လို burn out ဖြစ်တာပို့တယ်ဘာလို့ဆိုတော့စိတ်ခံစားမှုကပါပြီးသားဟိုအရင်ဘက်ကပြောခဲ့တဲ့လိုပဲ emotional ပါပြီးသားဖြစ်တဲ့ဟာမျိုးじゃဒီအဲ့ဒီဟာမှာကိုကိုတိုင်းလည်းဒီလိုမျိုးခံစားရတယ်ကြုံရတယ်ဒါမှမဟုတ်အမအဲ recently marriage တော့နေဟလာအတိတ်မှာကြာတယ်အဲ့တော့အိမ်တော် main client ရေအခုနောက်ပိုင်းမှာလေကိုကလေအဲ့ဟို professionist အကုန်လုံးလေပြီးပြည့်စုံတဲ့သူဖြစ်ချင်တာအာလှလဲလှချင်တယ်အကုန် main client တိုင်းအောင်လှချင်တယ်လှလဲလှချင်တယ်တော်လဲတော်ချင်တယ်ထက်ထက်ထက်မြက်ချင်တယ်အာသားသမီးကောင်းလေးဖြစ်ချင်တယ်အင်းတော့ရှင်မကောင်းလဲဖြစ်ချင်တယ်အပ္ပစာလဲရချင်တယ်အလုံးမှာလဲတော်ရစေအဲ့ဒါကြီးကိုတော့ဟုတ်တယ်ဟုတ်တယ်အဲ့ဒီနေရာပို့ပြီးတော့ဟိုကိုရီးယားဟိုပခုံးပေါ်မှာအများကြီးဝင်ပြီလားဟုတ်တယ်ဟုတ်တယ်
ဟုတ်တယ်တင်တာတော့မဟုတ်ဟုတ်တယ်အဲ့ဒီဟာမျိုးတွေအများကြီးတွေးလာရတယ်ဘောတော့နောက်ပိုင်းမှာဒီပြီးတော့ခုခေတ်ကလည်း woman empowerment ဆိုတာ main ကလေးတွေကိုဒီပို့ပြီးတော့တွန်းအားပေးပြီးတော့အဲ့လိုမျိုးအလုပ်ဖို့ဆိုပြီးတော့ပြောဟာမျိုးတွေဖြစ်လာတာပေါ့အဲ့တော့အဲ့ဒီဟာမျိုးတွေကိုဘယ်လိုမျိုးလုပ်ကြမလဲဆိုတဲ့အချိန်မှာအာဒီဟိုပေါ့ boundary ကတတ်မှတ်တာပေါ့နော်ပြီးဗမာလူမျိုးဟိုဗမာအလုပ် culture တွေမှာပို့တွေ့ရတာအဲ့လိုလေအားနာတာအားနာတာဟုတ်တယ်အေးအာနာအော်ကိုကလေမလုံချင်တာပဲပြန်လို့အလုပ်တော့ပြောနိုင်လားနိုးမပြောနိုင်နိုးမပြောနိုင်အော်အင်းကိုရဲ့နောက်ဆုံးရှိရဲ့ energy လေးကိုလေအော်ထုတ်ပြီးတော့သုံးပြီးတော့အာဟိုအစာအလုပ်ပြီးသွားတယ်လုပ်ပြီးလိုက်ပါမယ်လေဆိုတော့အရာကနေပြီးတော့နောက်နေ့နောက်နေ့တွေမှာပါကိုကပုံပုံသွားပြီးတော့အလုပ်ပြဖြစ်တာပေါ့နော်အဲ့တော့ပထမတစ်ချက်အနေနဲ့ဒါနနာလုပ်တဲ့အဲအဲ့ဆိုအလို boundary ဆို set လုပ်လိုက်တာပေါ့အလိုမျိုး okay ဒီဟာကဟိုကိုအတွက်ဒီအရန်ကိုပါတင်ဖြစ်နိုင်တဲ့ဟာမျိုးကိုကအရန်ပင်ပန်းနေရာမျိုးဖြစ်တယ်ဆိုလို့ရှိရင်နောက်နေ့တွေအတွက်ပါကိုကဆက်သွားဖို့အတွက်ဒါအစ်မပြေတော့ဘူးဆိုလို့ရှိရင်ဒါ no မဟုတ်ရင်တော့မှခြားပါလို့ပြေးလို့ရမလဲဆိုတော့နီးကန်းလေးတွေနဲ့အဲကိုရဲ့ဒီလှုပ်ဖို့ကင်ဘက်ကိုပြောတာမျိုးတို့အဲဒါမျိုးညှိယူတာမျိုးတို့အဲအားမျိုးလေးလှုပ်တာပေါ့အဲအားမျိုးဒါကတော့အမှဒါအဲလှုပ်တဲ့ဟာမျိုးပေါ့နော်နောက်တစ်ခုကကြတော့နာနေနဲ့ဒီဒါ works လေးဖြစ်တယ်ပေါ့နော်နေနဲ့ဆိုလို့ရှိရင်ဒါဒါအသုံးလေးဝင်တယ်ဆက်ဆက်ချင်းကနေ no မပြောနိုင်တော့အကုန်လုံးကိုယ်ပေါ်မှာစဉ်းစားမရအောင်စဉ်းစားမရအောင်အဲ့နောက်တစ်ခုမှကြတော့ဘာလုပ်လဲဆိုတော့အဲ့လိုအခါလေးဆိုင်အလုပ်ကိုလေအဲ့တဲမှာလေဝင်နေလို့ရှိရင်ကိုယ့်ကို break ယူဖို့မေ့တာအဲ့တော့မှန်ပဲနော်ဟုတ်တယ်ဟုတ်တယ်အလုပ်လို့ခဏလေးအလုပ်လို့ဆိုပြီးတော့အချိန်ပိုင်းလေးတောင်မှမမေ့တာမေ့တာပေါ့နော်အဲ့အမျိုးကိုကိုကအဲ့လိုအာဒါ3 4နာရီလောက်ပဲဖြစ်ဖြစ်ဒါ2နာရီလောက်ကြာလာမယ်ဖြစ်ဖြစ်5မိနစ်10မိနစ်လောက်လမ်းလေးထွက်လျှောက်တာရောဘာရောကိုဒါတတိထားမိအောင်လို့ပြင်ရေလေးထတော့တာတချို့တခါလေးကြားလို့ရှင်ကိုကိုရနေမလို့တော့အေးအချိန်ကြီးဆက်သွားတဲ့အချိန်မျိုးဆိုလို့ရှင်အာအင်းစားဖို့ပါစားပါအစားအဲ့လိုမျိုးတွေကျုံအော်ရတာရောဘာရောပေါ့နော်အဲ့အမျိုးလေးဒါနေ့စဉ်နဲ့အများကြီးဖြစ်တဲ့ဟာလေးတွေလောက်တာပေါ့အဲ့ဟာမျိုးလေးတော့လှုပ်ဖြစ်တယ်ပြီးတော့ဟိုပြီးအင်းကိုအဲ့လိုတချို့တော့ဝါခွာပါဝါလေးရှိတာအာရုံးဟလှုပ်တယ်လားရုံးဟအလုပ်တယ်ရောဒီနေ့ခံစားချက်တွေရောပါတော့ပေါ့ပါတယ်ပါတော့ပေါ့အာခံစားချက်တွေကတော့အမြင်လို့လို့ပါတယ်ဒါပေမဲ့အခုလက်ရှိမှာတော့အမကံကောင်းတာတခုကပါလဲဆိုတော့ကို့အမျိုးသားကရင်ဖွင့်လို့ရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့ပော့သွားတယ်သူပြောလိုက်လို့ရှင်ပော့သွားတယ်အရင်ဆိုရင်ကို့အဖေအမေဘာဆိုအဖေအမေနဲ့ကို့ညီမလေးရှိရညီမလေးကကောင်းတာပဲပြောချင်တာပြောချင်တာကို့ကြုံတွေ့ရအခက်ခဲကြာလို့ရှင်သူတို့မပြောချင်ဘူးသူတို့ခံစားရမှာဆိုလို့အဲ့ကို့ဒီမချစ်သူဘွားတော့လည်းအမကံကောင်းတာကို့ရဲ့ခံစားချက်မှန်မများသူ့ကိုအကုန်ယုံဖွင့်လို့ရတယ်အခုအိမ်အောင်တဲ့ဘွားမှာကြာတော့အရင် close ဖြစ်သွားတဲ့ခါကြာတော့ကို့နာကျင်ရတာတွေအဲ့အဲ့ဒါတွေကိုနည်းပြလို့ရတယ်ဆိုတော့ပြောလိုက်ရတာအမမအမြဲပါသွားတယ်ပါသွားပြီမြင်အမယုံဖွင့်နေအဲ့ဟိုအလောက်ကတော့ပြောမနေနဲ့အမြဲပါအဲ့လေလေပုံတော့ဖြစ်တဲ့ဟာမျိုးဒါလူတိုင်းမှာဖြစ်တတ်တဲ့ရှေ့ရှိတယ်ဟုတ်တယ်မဟုတ်ဘူးကိုတယောက်တည်းမဟုတ်ဘူးဟိုပျော်စင်စရာလေးကြီးပါသွားတာကိစ္စမရှိဘူးပေါ့နော်ဒါပေမဲ့အဲ့လိုအပြောစိတ်ညစ်ညူးစရာလေးပါသွားမတိမတားလေးအခါဆိုင်ကိုယ့်ရဲ့အိမ်ဟာကိုယ့်ရဲ့ family ကိုဟိုအတန်လေးကျယ်ဝါတာမျိုးလို့စိတ်ခံစားမှုအဲ့မှာတော့ပုံချမိတာမျိုးဖြစ်တာပေါ့အဲ့အဲ့ရဟာဒီဟိုကြာလာတဲ့အချိန်ကျရင်မိသားစုကလည်းကိုယ်နည်းနည်းရှောင်ဖဲရှောင်ဖဲကြားချင်တော့ပြီးတော့အိမ်မှာဖြစ်နေမလားအဲ့လေစီဝိုင်းအပြင်ဘက်ကိုရောက်လာရှင်ဖွင့်တော့အဲ့လိုနဲ့တရားတော့အဲ့လိုမျိုးဟာမျိုးလေးကိုပေါ့နော်ကိုယ့်ရဲ့ခိတ်ခံစားမှုဆိုလို့ရှင်လေကိုယ့်ကိုပြန်ထိန်းတာမျိုးပေါ့အော်ဒါကတော့သူတို့နဲ့ဆိုင်တာမှမဟုတ်တာဒါကအိစာဆိုတဲ့အရာလေးကိုကိုယ်ကအမြဲတမ်းဘဲဖြစ်နေရမျိုးလုပ်ရင်ဒါလုပ်ငန်းခွင်မှာလေအာဒါဟိုတတ်တတ်ပေါ့နော်လုပ်ငန်းခွင်နဲ့တတ်တတ်အေးအေးဝါမှာခံစားချက်တတ်တတ်အဲ့ဟာနဲ့ကိုခွဲခြားနိုင်အောင်လို့အဲ့လိုမျိုးထားရယ်ဆိုလို့ရှင်ကိုယ်စိတ်လေးကိုပြန်ပြီးတော့နော်ဒါမှမဟုတ်တချို့ကြလည်းဒါအမအနေနဲ့ဆိုကောင်းတယ်လို့ပြောလို့ရအောင်အမကကံကောင်းတာတခုအမမျိုးသားအမနဲ့ work nature ချင်းတူတော့နားနေတယ်ကိုပြောတာပေါ်မှာ तू လက်ခံနိုင်တယ်ဆိုတော့ဟုတ်တယ်အဲ့ရဲ့ဟာအဆင်ပြေတာဟိုပေါ့တချို့ကြလည်းလုံးဝမပြောတာအဲ့ဒါကြတော့လည်းဒါကြားတဲ့ဟာမှာ healthy မဖြစ်ဘူးပေါ့နော်ဟိုโอเคမပြောတော့ဘသူ့အမအောင်မပြောဘူးပြောလို့လည်းမပြောဘူးတငယ်ချင်းလည်းမပြောဘူးဟိုအပြောလို့ဘိုးကစိတ်ခံတာအဲ့ဒါကြတော့လေဒါ healthy ဖြစ်တဲ့တည်းမှာမပါဘူးဟုတ်တယ်ဆိုင်ကလေးကြည့်တာဟုတ်တယ်ရေရှည်မလုံနိုင်ဘူးပေါ့အဲ့တော့ရေရှည်အတွက်မှာဆိုလို့ရှင်ကိုကဒါအလုပ်ဆိုတဲ့အရာကဒါဟိုဟာပေါ့နော်မာရသွန်ပေါ့ရေတို့ပြေးရမှာမဟုတ်ဘူးဆိုတော့အဲ့လိုမျိုးမရှိရင်လည်းဒါ main ကလေးရဲ့အနေနဲ့ဒါရင်ဖွင့်တင်တယ်အဲ့အဲ့လိုမျိုး
ပြောတဲ့နဲ့ပြီးရင်နောက်တစ်ခုအနေနဲ့အနေနဲ့ဒါ work ဖြစ်တာလဲတွေ့ရတာအဲ့လိုအားကစားတစ်ခုခုကိုလိုက်စားတာဟုတ်တယ်ဒါကတော့တကယ်ကိုကောင်းတဲ့အဖြစ်ပဲဟုတ်တယ်ဟိုဘာရမမဟုတ်ဘူးပေါ့နော်အားကစားတစ်ခုကိုလိုက်စားတာမျိုးလောက်တာမျိုးအဲဒါဝါသနာပါတာတစ်ခုကိုလောက်တာမျိုးဟိုဒီ main ကလေးနဲ့ပဲဖြစ်ယောက်ျားလေးနဲ့ပဲဖြစ်ဖြစ်အနေနဲ့ပဲဖြစ်ဖြစ်ဒီလိုမျိုးဝါသနာတစ်ခုကိုဒါပြိုးထောင်ထားရဆိုလို့ရှင်ကိုယ့်ရဲ့ဒီအလုပ်ပေါ်မှာမှုတည်ရဲ့ဒီစိတ်ခဲခံစားစိတ်ဖိစီးမှုတွေကိုလူတွေအပေါ်မှာမပုံချမိပဲနဲ့ဒီဟိုဘောနော်အားကစားတစ်ခုကိုသားလုပ်လိုက်တာဆိုလို့ရှင်နေနဲ့ stress တွေကို release ဖြစ်သွားတာပေါ့အဲ့အားမျိုးကိုကိုကမွေးမြူထားရဆိုလို့ရှင်ဒီဟိုတခြားသူကိုလည်းကိုယ့်ရဲ့ဟိုဘောနော် trauma စိတ်ဒဏ်ရာမျိုးပေးမိတာမျိုးဖြစ်ပြီးတော့ကိုယ့်ရဲ့ကိုယ့်အတွက်လည်းကိုယ့်ဘာသာကိုတို့တောင်ကိုဖြစ်တဲ့အရာမျိုးလေးတွေတော့ဒါတွေ့ရရပေါ့ဟုတ်ကဲ့ရဟာမှာကြိုက်ဟိုင်းအကစားလို့ကြားအဲလောက်ဘူးဒါပေမဲ့လောက်ချင်တယ်ဟိုစိတ်ကလောက်ချင်တယ်လူဟာလိုက်မလာဘူးဖြစ်နေရတယ်ဒါပေမဲ့မစ္စလက်ကဖြေပေါ့ဟင်းချက်တယ်ဟင်းချက်တယ်ဟင်းချက်တယ်ဝါဒနာဒါကိုယ့်ရဲ့ဝါဒနာဝါဒနာကိုယ့်ရဲ့ stress ကိုညှော်စေတဲ့အရာဟုတ်တယ်ဟုတ်တယ်အဲဟင်းချက်မိွာရအောင်နောက်တစ်ခါလေးလုံးဝထိုးတယ်ကိုကရတဲ့ဟာလုံးဝထိုးတာဟုတ်မှာပေါ့ဟုတ်တယ်ချင်းတဲ့တာလေးချက်တယ်ထဲမှာထည့်လို့ရတယ်အဲ့ဒီအချိန်ဟို stress ကိုဟိုရော့သွားစေဟော်မုန်းတွေကထွက်တာပေါ့ဟုတ်ကဲ့ပြောစေဟာမျိုးဆိုလို့ရှိရင်အဲ့ဒါဟိုရေရှည်အတွက်လည်းကောင်းတဲ့အတာဖြစ်တဲ့ဟာမျိုးလေးဆိုတော့ဒီဟို main ကလေးအနေနဲ့ဟိုတော်တော်များများကဒါဟိုပေါ့နော် work life balance လုပ်တဲ့အချိန်မှာအဲ့အားကစားတော့ကိုယ့်ရဲ့ဝါသနာလေးကိုထည့်သွင်းမှုမေ့သွားတတ်ကြဆိုဆိုကလေးတွေပါရှိ working mom တွေဆိုပို့ဆိုရအကုန်လုံးပေါ်မှာသွားပြီးမှုတည်တာဆိုတော့လေအဲ့ဒါလေးတော့ဒါအကြံဉာဏ်ပေးချင်တာပေါ့နော်ကဲပါဆိုလို့ရှိရင်ဆင်းရဲတင်ပါတယ်ကျေးဇူးပါတင်ပါတယ်တကယ်လည်းအသုံးဝင်ပါဟုတ်တယ်မိနေရဲ့အချက်လေးဆိုကြည့်ရမိုင်းပြန်လောက်တဲ့ပုံစံဟုတ်တယ်ဟုတ်ကဲ့ဟုတ်ပါပါပြည်တည်းလေအများကြီးသဘောကျမြင်တဲ့ရောက်ကြည့်ပါကြည့်ပါတယ်ဆိုတော့ stress ကြီးရော့ပါတယ်ဟုတ်တယ်အရှင်လုံးဖိနေရတယ်ခေါက်တယ်ဖြည့်ရှင်းမဲ့နီလန်းရောက်ပါတယ်ဒီခါနီလန်းမှာပေးရလေဆိုတော့အနာကျေးဇူးအများကြီးတင်ပါကျေးဇူးအများကြီးတင်ပါတယ်ရှင်